ချိန်မှာတဲ့ဘုရားသခင်ရှိတယ်မိနဲ့တွေ့တော့ချိန်ခါမှာပါအဲ့ဒါချိန်နဲ့တူတဲ့ဒီစိတ်ဟာဓမ္မဒီဟူသောမိအပူငွေလေးပေးထားမှာပြောပြောပြောင်းပြောင်းဖြစ်ပါ ကြောင့်မေးတဲ့ဟိဆိုကိုလုံးပိတ်ထားလို့ပဲဖြစ်မဖတ်ဖို့တဲ့ပြီးတကတည်းအများကြီးအဲ့ဒါရွေးဖတ်အပူလေးနည်းနည်းပေးတော့မင်းတို့ချိန်ဒီမှာတော့မှာဆိုတော့ဒီကနေ့ကပါတီယပါလိတော့ပါတီကဝက်အဲ့ဒါစကားဝတီတုတ်တာကိုယူထားရှက်ကဝတီဝတီဆိုတာ Then in the wheel, did not follow ya. That we make what we say. Traveling throughout the world, then in the wheel of Behika. Beda dada, yathayida. Kama le. Nari rupyo jato. Dini lewe limyanyiri, no? Beima ma. Kange piyana beya dhamma shabu. Miji ma no, beya dhamma. Dura lewe. Seka vodhi ve. Dhamma di seka vodhi diya. Nyane. Widdane lulu tara. ဟိုစကဝတိကရှင်ဘုရှိကကောင်းမှုကံနဲ့တိဆောက်တဲ့စက်ဟဲ့အဲ့လိုမင်းမျိုးတွေဟာ
ကမ္ဘာဥကာလကရှိဘူးတယ်ထူးထူးဆန်းဆန်းခေတ်ကြီးတခေတ်နော်ရှိခဲ့ဘူးလားတို့မက္ကဆီကိုရောက်တော့မက္ကဆီကိုမှာပီရမစ်ဆိုတာရှိတယ်ဆိုတော့သွားကြည့်တယ်အီဂျစ်ကပီရမစ်တွေနဲ့မတူလေးတောင်ချင်းတူတယ်အီဂျစ်ကပီရမစ်တွေကလေးဘက်စလုံးအပေါ်ကိုတဖြည်းဖြည်းရှူသွားပြီးတော့ဘောမအချွန်လေးဖြစ်အပေါ်မှာတက်ထိုင်နေလို့မရမက္ကဆီကိုကပီရမစ်တွေကလေးဘက်ကနေလေးတောင်တက်လာအပေါ်ကျတော့တိကနေဖြတ်တာတဲ့တော့အဲ့ဒီထိတ်အလဲတက်တဲ့ကောင်မအေးလို့နေလို့ရအဲ့ဒါတွေကဘာတွေလဲမေးတော့သူနတ်ချောင်းနေပဲနတ်ကိုနေဆောက်မက္ကဆီကိုမက္ကဆီကိုနေပြီးတော့ညောင်ဘက်ကိုနည်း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 သွားလိုက်လို့ရှိတော်မေးရီကတိုက်အစန္နာရောက်သွားတယ်ပြီးတော့တော်မေးရီကတိုက်ထဲဝင်သွားတယ်အဲ့ဒါအမေရိကန်တိုင်းနဲ့မက္ကဆီကိုကွေ့နေအဆက်မကျွန်းနေထောင်းနေတောင်းနေချီရှိတော်မရိကန်တိုက်ထဲမှာရောက်နေတဲ့ဂွတ်တီမာလာဆိုတဲ့နိုင်ငံမှာအဲ့ဒီပီရမစ်တွေရှိတယ်ဂွတ်တီမာလာအဲ့ဒါတွေကိုဘယ်ခေတ်လောက်ကဘာလူမျိုးတွေဘာတွေ့လုံသွားသလဲလို့မေးလိုက်မာယာလူမျိုးတွေမာယာလူမျိုးတွေသမိုင်းမှာရှိဘူးတာเนาะကိုလုံးဝပြောက်ဘူးသူတို့ကိုယ်ဝယ်တဲ့နတ်တွေကိုပူဇော်တဲ့ဒါမွန်ညူမင်းတွေဆောက်လူကဗကံမှာဘုရားတွေဆိုတာဆောက်သလိုပဲမြိုင်ဘေးဂွတ်တီမာလာတို့အရင်ကဥရုဂွေးတို့အဲကရစ်ဘီယံပင်လယ်ကကျွန်းနေနောက်ပြီးတော့ဒီဘက်ရောက်တော့အမေရိကဘက်ရောက်လိုက်တော့မက္ကဆီကိုဘီစီ2300မှာရှိဘူးတာအဲ့ဒါဘာယူကဆောက်တဲ့နေလာတော့ဓာတ်ပူဆူကြတာနတ်ကုန်းနေဝိဒာလီမထောင်ခင်နှစ်2000လောက်ကဖြစ်မယ်လို့ဒုရောခမဏဝိဒာလီမှလည်းပဲနော်လက်ရွှေတွေကဘာလို့နတ်ကုန်းနေဆောက်တာပဲမာရန္တဒစေတီသမ္ပါလစေတီဂေါတမကစေတီသတ္တမစေတီဘုဗုဒ္ဓစေတီဥဒေနစေတီစေတီခေါ်ဘောလို့စေတီခေါ်အပ္ပစာယံတိအထဒိဉာမအပ္ပစာယံတိပူဇင်းတိနမသန္တိအထတိဟုတ်လားဝိဇောဒလူချင်းအဲ့ဒီဆောင်ကြီးတွေမှာလူတွေကရှစ်ခိုးတယ်ပူဇော် just imagine ပဲအဲ့ဒီနတ်ဘယ်မှမသိဘူးသူတို့မမြင်ဘူးဒီမှာဆက်ကဝတိ main ဆိုတာကအကောင်လိုက်အထယ်လိုက်ရှိတယ်မြန်လူတွေနဲ့လူလူနေနေတယ်လူတွေကိုအုပ်ချုပ်ဒါပေမဲ့Countless number of years, years of aeon of the long ago. BC, Nathan, အဲ့တော့ဘေးကြီး
ောင်းရင်ပြန်ပြီးတော့ကမ္ဘာလှည့်ကျင်တယ်ဆိုလို့ရှိရင်စေကြယရဏကြီးကိုရေပက်ရေသွန်းအဘိဓိသွန်းစေကြီးထမောင်းဘင်းကြီးတက်ထိုင်စီအရှင်သမုဒ္ဒရာပစိဖိနေမှာပေါ့အနသမုဒ္ဒရာနော်အတ္တလန်တိတ်နေမှာပေါ့တောင်သမုဒ္ဒရာတောင်ဝင်ရဆုံးဖြစ်မှာပေါ့မြတ်သမုဒ္ဒရာမြတ်ဝင်ရဆုံးဖြစ်မှာပေါ့မဲအဲ့ဒါနဲ့လှည့်တယ်ဗျာအဲ့ဒီသမုဒ္ဒရာကြီး၄ဆုံး၄ခုနဲ့ပိုင်းချထားတဲ့နေမီဒီအကုန်လုံးပါသူအုပ်ချုပ်လက်အောက်ခံမင်းတွေကသူ့ကိုအယူသိပေးရမန္တလေးမင်းတို့မင်းတွေရာကြီးအုပ်ချုပ်တော့ကချင်းကဒူဝါတယ်ကရင်ကစော်ခဲတယ်ရှမ်းကစော်ပွားတယ်အကုန်လုံးပါမင်းတို့မင်းကြီးကိုအယူသိပေးပြီးတော့ concept အဲ့ဒါမျိုးပဲစေကဝတိမင်းဆိုတာနော်ရှိတယ်အဲ့ဒီမင်းကြီးရဲ့အကြောင်းအရာဒီလိုမှတ်တမ်းနေမှာပဲတွေ့ရတယ်ပြန်ပြောရင်ယုံတန်းစကားတွေ unbelievable ဒီလိုဖြစ်ကုန်အဲ့တော့မင်းတို့ဖတ်ပြီးပြီ။ဟိုမာသုဒ္ဒနာတော့မာသုဒ္ဒနာစေကြမင်းကြီးရဲ့နိုင်ငံတော်ကြီးဟာအိုးအုတ်တတိုင်းတောင်ရွှေနဲ့ငွေနဲ့ဖန်နေတဲ့ဒီလိုခတ်တာပဲ။အလားဆိုင်တဲ့သစ်ပင်တွေကရွှေနဲ့လောက်ပြီးတော့သစ်ပင်တုတွေစိုက်ထားတာရွှေထမ်းပင်တွေပါလေလေ။ဘယ်ကလည်းရှင်းလိုက်တာရှင်းသောင်းလေးတော့လေတိုက်လိုက်လို့ရှိရင်ထမင်းကထရွက်ဒီထန်းသီးတွေကဒုရိယအသံနေမီးတယ်ဒါပေမဲ့မြတ်စွာဘုရားကအဲ့ဒီနေရာကိုပြန်ရောက်သွားတော့ဘာဖြစ်မြို့သိင်ကလေးကုသိလာရေဆိုတာသေးသေးသိင်သိင်ကလေးဖြစ်အဲ့တော့မြတ်စွာဘုရားရဲ့ conclusion ကမာလဲဒါလို့ကြီးကျယ်တဲ့အရာဝတ္ထုတွေအကုန်လုံးကသေးသေးသိမ့်သိမ့်ဖြစ်ကုန်ပြီကြီးကျယ်တဲ့အရာဝတ္ထုကြီးတွေအကုန်လုံးကသေးသိမ့်ကုန်ရွက်လိုက်ရပါလေသာရပါမြန်မာလာတန်ကိုလေသာလာပါဟောမောဂါထာပဲဂါထာပဲပထယဝဒဂါထာနေစာသဗ္ဗသင်္ခါရဥပါဒဝယဓမ္မိနောအဲ့ဒါလိစ္ဆာဝတ္တသင်္ခါရမဟုတ်နော်ကြံမကြံအနိစ္စသဗ္ဗသင်္ခါရမသုဒ္ဒရာဇတ်မသုဒ္ဒရာသုတ်ဇာတကဘာနကမထေမြားကလည်းပဲဒီသုတ်ကိုဇတ်လို့ပြီးတော့ဇတ်တဲ့သင်္ခါရနာတဲ့ဒီကဘာနကကိုယ်တော်တွေကလည်းပဲဒီကနိကေရထဲပြီးသင်္ခါရနာတဲ့လူရတာဟမ်အတုထက်ထက်ဒါတုထက်ထက်လူရတာယန္တာကြီးတွေကွာနော်အဲ့ဒီမှာအုပ်စုတွေဖြစ်ကုန်ဘာနကအုပ်စုတွေဒီကဘာနကမင်းစီမဘာနကနှကြတော့ဂိုင်းခွဲတွေအထိရောက်လာရ
Yana jiri ke ma mri beka mishi beme. Yana ke le kowe yapi ja. Gai kwe tao son tao du sa uri ma de pieko. Yolo ko. Angu du pie ma chao. Yana jiri banaga tao na ha sa re tena. ဘဂလုရှင်ကပါလေတလောက်တော့ကြီးကျယ်တဲ့အရာဝတ္ထုတွေအကုန်လုံးဟာဘာဖြစ်ကုန်လဲတလောက်ကြီးကျယ်ကြီးတွေဖြစ်လာတဲ့ကွာဖြစ်လာတဲ့ကွာနောက်တော့အကုန်လုံးပျောက်ကုန်တာပဲဒါဟောအနိစ္စသဗ္ဗသင်္ခါရမှန်ချက်ကဟာမကြောက်ဥပါဒဝယဓမ္မိနော ဆင်းရဲတွေတော့ကလည်းဒါမျိုးကောင်းကင်ပြန်နဲ့ဆိတ်ကြမင်းကြီးဆင်းရဲရင်နာကြီးစီးပြီးတော့၄ကျောင်းလုံးအုပ်ချုပ်တယ်တကပါလုံးအုပ်စုဟာယရဏခုနဖပိုင်အဲကသိရှိအပ်တယ်သိရတဲ့ကနေ၃000ကျ၃000ကနေ၈000ကျအသက်တွေတပြည့်ပြည့်တိုးတိုးလာ บ่เปลี่ยนอัจฉิเนี่ยเป็ดดีตุ๊กตันนี่อย่าเนาะอัจฉิเป็ดน่ะเสร็จตัวบลาดิโตว่าเลยเซนนี่งานะตะมีงานะตาสอมั้ยไอ้หนองปิ้วตาฤตะมีดิ ဆယ်ရင်းဆိုဘုရားဖြစ်ပြီးတော့သိကြအဲ့လိုအထိရောက်တယ်တရားပြက်ဒုစရိုက်တရား၁၀ပါးမေခိကစပေါ်တယ်ဘယ်ဒုစရိုက်ကစပေါ်တယ်ဒီတော့မှပြောထားတယ်အာရိဏဒါနဒုစရိုက်ကကမ္ဘာမှာအဆဆုံးပေါ် ဘာဖြစ်လို့အာရိဏဒါနမရှိခိုးစားလူစားမရှိစရာဘာဖြစ်လို့မရှိတာလဲလို့ဆိုဆင်းရဲသားတွေရဲ့လောကကြီးပွားတိုးတက်အောင်လုံမပေးတဲ့မင်းတို့ရဲ့ခင်တခုရမြပေါ်ဒါဒီတော့ကပြောမင်းရဲ့တရား၁၀ပါးမှာ အဒနာနန္ဒနအနုပ္ပဒါတိအဲ့ဒီကျင့်ဝဒါနကျင့်ဝနဲ့ပရိစ္ဆာကကျင့်ဝဒီကျင့်ဝနှစ်ပါးချွေးရတာကစပြီးတော့ကောင်းကင်ပြန်နဲ့မင်းကြီးမပြန်နိုင်တော့မြေပြင်မှာခြေလင်းလျှောက်ရတဲ့ခေတ်ကိုတပိပိရောက် အဲ့ဒါစပေါ်တာကအာရိဏဒါနခိုးတယ်လူတယ်သူဒီအကြောင်းရင်းမဟုတ်စေကြမင်းကျင့်ဝ12ပါးရှိအဲ့ဒီစေကြမင်းကျင့်ဝ12ပါးမှာဆင်းရဲသားလောကကိုချီးမြှောက်ရမယ်ဆိုတဲ့ကိစ္စကိုစေကြမင်းကြီးကဒါမလို့ ဒီကနေ့ပြည်သူ့မြန်မာနိုင်ငံတော်မှာเนาะယာဂိုင်နှုံ85လောက်ပါနည်းနည်းလျှော့ပြော95လောက်ပါเนาะဟိန္ဒူမောက်ပဲလဲလို့လက်စားတယ်လုံးရင်လုံးနဲ့လက်ထက်ကဓမ္မလို့ဥစားတဲ့တဲ့တော့တလုံးမရှိဘူး ဆင်းသားတလောက်များတဲ့တိုင်မှာဆင်းသားကိုဥစားပေးပြီးတော့သူတို့စားဖို့နေပြည့်စုံအောင်လုံးမပေးရင်တခိုးရမြန်ဒါတွေထူလေးအောင်အဲ့ဒါမိညာတရား၁၀ပါးမှာနော်ဒါနံဗီလံပရိစ္ဆာကံအေဇဝံမဒဝံတပံအေဂောဒံအဝိဟိမင်းစာ
Kandesa Awi Rodana Dana Lila Praisaga Izawan Madawan Daban Egoda Awi Hemesa Kandesa Awi Rodana Besa, Vijaya Seva Besa. Be. Kondoji, Pi Magalme. Not a PM, say it up. A Kondoji, Pi Gabido. Eddie Lurie Sabu, Loma Bina, Eddie Meha, Rata, Bilita. That be Nase de Minko. Dana, Bida Dugurangale Jing on. Dugurangale Kuweni, Adamamuri, Agadi Dinesu, Pelagon. Adamari, Agadi Digale, Dimenso Yada Loga, Momonida. Karendale Piet, Dilamshi. Derinishi Kura, no, the Kuru, Menso Yada de Kuru. Say that go to Sandavi, see the Mobaku. So I mean, the Kobe solution, Griji Kura. Millionaire, not the Bipa, Dana Dila Mima. Praise Aga Sulaga. Generously given. Dana Anita Moho. Yeah, yo, Pin, Sonny. Nimana da bisyo ho du so biro pira myo lo mho. Bwa da da kaung ju myo pira pira mho. Ho kon san san myu pya. Ho lu wa ai myi u sao pya. Ho ma khle ri chaung ma ya u chaung sao pya. Ho ma sei ku sia sei myi u sei yong pya. Ye yo pi ni da ko ba ko le sa ga. Lu da ye sa ga ye di na khu ba yin ma lou ye. That be more. Anima the Hula. In a Sanjay, what he mean to ye, Kemba. I am what Yogin and what Yobido. Good, I mean ye, Naba. Danane, Banel. Praise I got dinner who pia late on it. The Hurumiani Tana. Anima Jenny, be able to do what I say, but the was he Bobo Lida. Bayo God. Dudre Seva, Magabu, Magount Deya Seva, Magabu, Seshe Bapo. A change of Seshe Mupo. Change of Seshe Mule Poyo. And they got two dollars. Sene so boy boy. Erike Yap. Loba le dame yabu. Era ja dobe ka ga. Doda le dame yabu. Tame si. Tatya pshatya. Tatadra ka. No? Doda gule. Dupa matau. Kono sluta. Digni piu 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 ni ra. Adi kato maare. Loba le loke ra. Lume ye me yara akoto. Doda gale piye ka ta pshat. Pokwe. Nalu de muha. Nalu bure gadebi bezira vesura ligu tauma. Maseza dada moha no ger. Pero la boda raya bazaya barele. Loba guau. La boda raya bazaya. Dobe Gandara Gabohodi. Dodo the Raya Badaya. Batandara Gabohodi. Moho the Raya Badaya. Rogandara Gabohodi. Pio. Eri Ajaya Aloha. Di Thota Nirem Aloha. Love of Biantina Kit, the Kit, Bianyo. Love of Biantina Kit, Yom, and more Tina Kit, Yom.
အဲ့ဒီရသမားကိုထိနေတဲ့ခေတ်ဒီ age of deployment ပေါ့နော်တိုတယ်ကွန်ပျူတာခေတ်ပေါ့ရီနေဆန်ပေါ့နော်ပြန်လည်ထွက်လာတဲ့ခေတ်ကူပြရခဲ့တဲ့အကြောင်းအရာတွေအားလုံးဟာစေကဝတီတုတ်ထဲမှာမြတ်စွာဘုရားဟောတာ အဲ့ဒါဒီသုဒ္ဓံကိုရွေးထားတယ်အဲ့ဒါတော့တပည့်ကြီးကိုကိုယ်တိုင်နဲ့တာဝေကယူဖို့တိုင်းပြည်ကိုလည်းပဲဒီသုဒ္ဓံလာတဲ့အသိဉာဏ်တွေကိုဖြန့်ဖြူးဖို့ရွေးခြင်းနဲ့ဒီသုဒ္ဓံကြီးကိုရွေးပြီးတော့တို့ဒီကနေ့ဖတ်ကြမယ်တဲ့နော် เอวเมตุตังเอกันตมยังภความกเรตุวิหรติมาตุละยังมาตุละก็ตรงเนี้ยนะเวสีมาแล้วเป็นมาตุละมกระมาแล้วมาตุละคารวะเมษวรพญาติมกระไดมาตุละမျိုးมาနေတော်မူတယ် တဒရထောခဘဂဝါဘုရားရှင်သည်ဘေကူရန်တို့ကိုအမန္တေသည်မိတ်မိခောခွာတယ်ပြန်ပြီးတော့ထူးတယ်ပတန်တေတေဘေကူတို့ရန်တို့သည်ဘဂဝါတော်မြတ်စွာဘုရားအာပိစ္ဆသောတုံပြန်ထူးရတယ်ဘဂဝါဣဒရောဆိုအဲ့ဒီတော့ဘုရားဘာပြောလဲ အတ္တဒီပါဘိကဝေဝိဟရထအတ္တတရဏအနိညတရဏဓမ္မဒီပါဘိကဝေဝိဟရထဓမ္မတရဏအနိညတရဏကောင်းလိုက်တာအဲ့ဒါအလုံးရောက်ချက်တာအနလိုက်ဆွဲတာ အတ္တဒီပါဘိကဝေဝိဟရထအတ္တတရဏအနိညတရဏဓမ္မဒီပါဓမ္မတရဏအနိညတရဏဘိကဝေယံတို့အတ္တဒီပါမိမိကိုယ်ကိုကျောညီသပွဲမိခိုးရာပြုကြကုန်သည်ဖြစ်ဖြင့်ဝိဟရထနေကြကုန်လော အတ္တတရဏမိမိကိုယ်ကိုယ်သာလင်ကိုယ်ွယ်ရာရှိကြကုန်သည်ဖြစ်ဖြင့်ဝိဟရထနေကြကုန်လောအနေညတရဏမိမိမှာတပတရားကိုကိုယ်ွယ်ရာမထားကြကုန်သည်ဖြစ်ဖြင့်ဝိဟရထနေကြကုန်လောအဲ့ဒီမှာအတ္တလန်ဒန်ပါဠိတဲ့ဆိုဆိုက်တီကို 2000 ကျော်ကြတယ်ပုဂ္ဂိုလ်တွေကအလွန်ကျေးဇူးများပိရိကကဘာဝဘာသောဘာသာနဲ့ပုတ်ပေးတဲ့ပုဂ္ဂိုလ်တွေရစ်စတေဗစ်မစ္စတာအင်မစ္စစ်ရစ်စတေဗစ်အမီဟွန်နာအဲ့ဒီပုဂ္ဂိုလ်ကြီးတွေကအတ္တဒီပါ၌အတ္တကိုကြည့်ဗုဒ္ဓသည်အတ္တဝါဒသမားဒီလိုတွေးခဲ့ကြဘူး မင်းနာပညာနိဒမ္မပမင်းနာပညာကိုရစ်စတေဗေကဘာသာပြန်တယ်အိုင်ဘီဟွန်နာလည်းဘာသာပြန်တယ်အိုင်ဘီဟွန်နာဘာသာပြန်တယ်လေးကပုတ်ဖတ်ကောင်းအတ္တနော်သူကဆဲလို့ဆိုဒီလိုယူဆပြီး အတ္တကိုစီမီးတိုင်းသပွဲထွန်ညိတာဒီပရစီမီးတယ်လေးရသေးတော့ပင်လည်းကကြောကလေးလိုလည်းပဲအာကိုထား
ဒီဘာကကျွန်းလဲဟောအဲ့ဒါကဘာဦးတွေကပေါ်လာတဲ့အတ္တဝါဒကြီးကဘာဦးတွေကပေါ်လာတဲ့အတ္တဝါဒကြီးဗုဒ္ဓလည်းဆက်လက်ပြီးတော့ကျင့်သုံးတယ်လို့အဲ့လိုယူဆတဲ့လူတွေအဲ့ဒါမဟုတ်ကြောင်းကိုနောက်နားကြတော့ဓမ္မဒီပါတဲ့ပြောထားတယ်မလားအတ္တဒီပါတိဓမ္မဒီပါလို့ဖွင့်กว่าပါဠိကိုပါဠိနဲ့ဖွင့်မကောင်းဘူးလားအတ္တဒီပါတိအတ္တဒီပါလို့ဆိုတာဟာဘာဒီပါလဲဓမ္မဒီပါပြောတာဆဲတို့ဆိုးလို့ပြောတာမဟုတ်ဗမာလိုဘာသာပြန်လိုက်ရင်အတ္တဒီပါကိုကိုကိုအာကိုလို့ဆိုတာကိုကျင့်တဲ့ကိုတရားကိုအာကိုလို့ဆိုလိုတာအဲ့ဒီဒီဘယ်ကိုဒုတိယပုဒ်ကပြောထားတယ်ဓမ္မဒီပါဓမ္မတရဏအနိညာတရဏတို့အဲ့လိုမယူဆတတ်ဘူးအတ္တကိုကိုရမယ်လည်းပြောသေးတယ်ဓမ္မကိုကိုရမယ်လို့လည်းပြောသေးတယ်ဘုရားဟာအတ္တဝါဒလည်းမလို့သေးဘူးဒီလိုအဲ့ဒီဒေဗစ်တို့အဖွဲ့အတူတွေကအဲ့လိုယူဆတယ်အစောစောပိုင်းနောက်ကြတော့ပြုတ်သွားကြပါတယ်ညာတို့ကိုယ့်ကိုယ်ကိုအားကိုးကြမိမိမှာတစ်ပါးတစ်ခြားကိုယ်ဝေရာမရှိဘူးအဲ့ဒါကိုယ့်ကိုယ်ကိုအားကိုးဆိုတာဘာအားကိုးလဲဓမ္မဒီပါတရားတော်ကိုအာကိုကြဘယ်လည်းဤတဲ့သင်္ဘောပြည့်လေလိုက်လေတိုက်တိုင်းလှိုင်းပုတ်တိုင်းလွဲ့မျောနေတဲ့လူတွေဟာအဲ့ဒီပင်လယ်ထဲမှာကျွန်းလေးတစ်ကျွန်းတွေ့လိုက်ဘာဖြစ်ကျွန်းပေါ်တက်နေအာလံအသက်သခင်ယေရှုရှင်ပဲမို့လားဟမ်အဲ့တော့ပင်လယ်ထဲကကျောင်းလေးဟာမင်းလည်းမသိမပြည့်လို့ရေတဲ့မြုပ်မလားမျောမလားဖြစ်နေတဲ့ပုံစံတွေရဲ့အာကိုရာဖြစ်သလိုပဲဘဝပင်လည်းမနော်မြုပ်တယ်လည်းမျောတယ်လည်းနဲ့သွန်နေကြတဲ့မင်းတို့ငါတို့တွေဟာဓမ္မကိုပင်လည်းတဲကဗာလေးနဲ့တူအောင်သဘောထားကျွန်းလေးလူသဘောထားဓမ္မဒီပါဓမ္မဒီပေါ်ဓမ္မသရဏောအနိညာသရဏောဓမ္မဒီပေါ်တရားသီသာလင်မိကိုရာရှိသည်ဖြစ်၍ဓမ္မသရဏောတရားသီသာလင်ကိုကိုရာရှိသည်ဖြစ်၍အနိညာသရဏောဓမ္မမှာတပါတခြားအကိုရာမရှိသည်ဖြစ်၍ဝိဟာရထနေကြကုန်လောဘိကဝေယံတော်ဣဒ္ဓဤသာသနာဣဒ္ဓဤလောကနှင့်ဘိက္ခုယဟန်တော်သည်ဣဒ္ဓဤသာသနာတော်၌ဘိက္ခုယဟန်တော်သည်ကာယေကာယ၌ကာယ ानु ပတိကာယကိုပမန္တနရှုသည်ဖြစ်၍ဝိရတိနေဓမ္မဒီပဆိုတာဘာလဲလားဓမ္မအရာဒီမှာတာယေကာယ ानु ပတိဝိရတိဆိုရင်ဒါဓမ္မဒီပကာယကိုရှုပြီးတော့နေဘာနဲ့ရှုမလဲရှုစရာသုံးလုံးအာတာပသမ္ပဇာနာသတိမဟုတ်လားအာတာပကဘာလဲလဲdiligently effort ဝရိယသမ္ပဇာနာ comprehension wisdom the deep mindfulness ဝရိယရဲ့သတိရဲ့အဲဝရိယရဲ့ပညာရဲ့သတိအဲ့ဓမ္မဒီပဆူရာဟာ
กายะကိုဝရိယသတိပညာတို့နဲ့ရှုပြီးတော့နေတဲ့ဘဝပင်လဲမှာအဲ့ဒါမိခူရာကျွမ်းမယ်ဟမ်ဘဝပင်လဲထဲမှာမိခူရာပဲကျွမ်းဟာกายะကိုဝရိယနဲ့သတိနဲ့ပညာနဲ့ရှု၍နေကြအဲ့ဒါဝရိယနဲ့သတိပညာနဲ့ကာယကိုရှုနေနိုင်ရင်ဘာကျိုးရှိလောကိအမိစ္ဆာစေတလုံးတလုံးတလုံးဝိနေယလောကိအမိစ္ဆာဒေါမနတံလောကိ၌ဘာလောကတဏ္ဍာလောကသင်္ခါရလောကဩဃာတလောကမဟုတ်ဘူးကာမလောကယူပလောကအာယူပလောကမဟုတ်ဘူးသင်္ခါရလောက from feet to head နော် from feet to head and this is very phenomenal body all of our mental physical formations are called by the loka In this loka, with the mindfulness, with the effort, with the wisdom, by the power of these three factors, the Diyadomaya Aswantadine, we can remove covetousness and Abhisara, covetousness. No? Dominada varala grief. Rabesa ne dominada ha. Duro chula ye loba ne dhoda ve mola. Plokko. Loba zon yao ye. Bero ma asama biyo. Dhoda zon yao ye neve. Gabaji mita biya. လည်းပြပုံအလုံးပေါင်း6400နောင်နဲ့ကဘာကြီးကိုမိတိုင်ဒေါသစွန်ရောက်နေတဲ့အကောင်းကြီးအစွန်တစ်ဖက်ဆိုတာလောဘရဲ့ဒေါသရဲ့ဒီသုတ္တရပြောတဲ့စလုံးကမာပြောအဘိဇာနဲ့ဒေါမနတာအဲ့ဒါကိုတူရီမှုစัจကိန်းနဘတူအစ်ထရီကမေဒတ်စ်ဒန့်အင်ဂရီးဒ်လောမောရင်လည်းပဲဂရီးဒ်Love, no? and hatred, and dhoda. To remove in this war, Digabama, Dinaku, Pevoyanga, we must contemplate our body with effort, you know, wisdom, comprehension, now we know, mindfulness. အဘိဇ္ဇာနဲ့ဒေါမနတာကိုဖယ်နိုင်အောင်ဝရိယသတိပညာနဲ့နေရအဲ့ဒါအနှစ်ဖြစ်တဲ့တရားက၃လုံးပဲဝရိယရဲ့သတိရဲ့ပညာအဲ့ဒါဓမ္မအဲ့ဒီ၃လုံးနဲ့ကာယကိုရှုပြီးတော့နေလဲလို့ရှိရင်အာတို့မိခိုရာရပြီဒီတိုင်းပဲဝေရဏတုဝေရဏတို့၌ဝေရဏ ानु ပါတိဝေရဏကောဘာမတတရှုမှတ်သည်ပြေပြေဝိရတိနေရမယ်စိတ်တေစိတ်၌လည်းစိတ် ानु ပါတိစိတ်ကိုဘာမတတရှုမှတ်သည်ပြေပြေဝိရတိနေရမယ်ဓမ္မေတုဓမ္မတို့၌လည်းပဲဓမ္မ ानु ပါတိဓမ္မဆိုတော့သဘောတရားနော်နိဝရဏရီအာယရဏရီဓာတိအကုန်လုံးအဲဓမ္မသဘောတရားချက်ပြတ်ချုံးလဲလို့ရှိရင်တော့ပါဒီမဲ့ဣတိရူပံဣတိရူပတသမှုရယောပြီးတော့ဣတိရူပတအဋ္ဌင်္ဂမောဒါဓမ္မ
Wirena say yosa. Idi wirena. Idi wirena ya namude ya. Idi wirena ya adengamo. Dinya. Idi dinya ya namude ya. Idi dinya ya adengamo. Dengara. Dengkaranan bu. Idi wayana. Idi wayana takkan cium. Ada demam. Takkan dana tuan. Air anda dana tuan ini sena ku tuan. Sekayerana idi sekayerana dulu tuan. Idi sekayerana dah demurio dulu tuan. Kanda airana da desa. Demanu bat. Daya didi lain, no ada apa apa apa. Tapi memang di ni amat di rumah dah. Kaya sura balai me from feet to head, from head to feet. In this very featherlong body, di dalamnya sih di yoga suwe itu bakalnya kaya. Tapi anak mana gama ga? Era umi biar bu, nak kampung tuan ini liu biar, no? Era bapa pipi, ikaya na, waria dari binya na suwe ni, wira aku waria dari binya na suwe ni, binya aku waria dari binya na suwe ni, negara aku waria dari binya na suwe ni. Saya go beri ada di pinjaman syuwi ni, elu ni ye, bapil, dema deepa, dema darana, dema deepa, dema darana, pinjaman bapil bule nabiya, ada deepa, ada darana, pibi, eri dema niu masih, ada ma, bapil, kowe ya. Era alam dari pihak Allah cipta ni beri di mana cunda, no? Era wanita dari binya ni, kaya ni lekang, urina ni lekang, si ni lekang, dama ni lekang, wanita dari binya ni, juni, cua balai lu sebenarnya. Cuma nampak jodoh, bayar. Ada benefit ya lah, remove it to a shrimbo. Asal nampak tu bab jodoh, fashionnya. One a shrimbo apa lah, beza. Tapi dasnes, originally it was called. Loba, nanti gua baril le, doa mana mas, grief, sesiapa, doa tak? Ada greed and hatred, ada nak gua pelai cina, bapa ni, ada di bawah ya cuci zube, waria esai, waria kan energetic will pun, no? Mental energy go waria call. That is what I got, guardian of the mind. Pienya gara barale. Analytic knowledge. Analyze mind and matter. Nature of a mind and matter. Yodu nandoya the bogu babila. Seize the usa, pienya call. Any dia doloha, atame. Ini dia dono wa dhamma, ini dia dono wa dhibha be. Ini ama bhyoni, no? Ini dia dono ne dhinye. Loka ma sumyo, loba son yao biro, lura yetari milo. Dhoda son yao biro,
Nabiya dari, nisa dari, malu. Here day the very stability of the life, bahwa ya di nyimu tu kamu ya. Stabilize, pelabi solusinya. He go through the middle way. He go through the middle way. Avoiding the two extreme. Asanabha go shambhira tu alaya tuam. Asanabha ka bharale. Abhaisa. Now Asanabha ka dominant. Avoiding the two extreme. He go through the middle way. He liberated from the greed and hatred. Lamarada Sangha Lupiro Alega Dwani de Bhagu. Oh, wonderful ease and peace, satisfactory. No? Atta Deepa, Atta Dharana, Ninyadharana. Iradi Bali Dwa, Dalao Puta. Pia dana ti dhar, bimana dibiya ribyom. Ira mino ada di ba begwe wira da ada darana ninya darana. Dama di ba bega we wira da dama darana ninya darana. Kadesa bana begwe begwa da di ba wira di ada darana ninya darana dama di bo dama darana ninya darana. Ira begwe begu kaya kaya nupati wiharadi Ada bitham zato tadi bhavi niya loke bhisa domnata Virenadu saiti dhamidu Dhamma nupati wiharadi Ada bitham zato tadi bhavi niya loke bhisa domnata Ewa ka begwe begu ada dipo wiharadi Ada dharano aninya dharano Dhamma dipo, dhamma dharano, aninya dharano. Kaya adi, lata kwenli sabidhara ada dipani, soto apali ku isi di jinyunya fasa. Lanyang mau nih, kau mide kau tong,
Kumire go kaimira kulan go fakwa go shak dhamma dipa. Masi mire le, the limb of the dhamma, dhamma si mirai. Si miru yuge, nara namyolo niyo. Maliro aru aru apwa misiyo. Tishanda niya marashira, tribure meida. Gandhi ma, Bali Badan, Kosari. ชวยมะเนี่ยมาอสาถั่วชากางเกงถั่วไล่ไปแล้วบัวหมอกองนี่พันกางเกงแดดไปแล้วบัวหมอกองนี่พันเนี่ยตะบี้ตะบี้ตะบี้เนี่ยเมี้ยเมี้ยเมี้ยไปแล้วแดดตัวบัวเลยอย่าซนแน่ด้วยတော့ซนก็พังกุฏาคุณเนี่ยมีก บิลุงเนี่ยเนี่ยมีก็บาเลเรมาเทเกจาเลเรก็เทเกจาเนี่ยแหละอาการก็กองเงินเตเจราบาพันน่ะคะเนี่ยสนพันน่ะคะเนี่ยเออบิลุงเนี่ยเคลียร์ပြောတယ်จุกก็จุกเนี่ยมาတော့จุกบะยินเลยสนก็มีไม่เนี่ยบาเลเรก็เทเกจา ခင်ဗျာကြိုးရင်စွန့်ရင်တတ်ဒီကိုသိခြင်းတကယ်ကြပြန်ဖို့ခင်ဗျားလည်းကြိုးနေချောက်စစ်တိုင်စွန့်ကထင်သေးပြီးတော့ဟိုလိမလားဆိုပြီးတော့တကယ်ပြန်ဖို့တကယ်ကြပြန်လဲပို့လိုက်ဟဲ့တကယ်ကြီးခကြီးကြီးတွေစုံနေနေရအကြားလဲကောင်းနေနေရ Now I am ready to fight with you. Meaning on a type of Babu Sendeman. La cha type. The love Pengo Jericho. Idega. Tasabia. So. Kongiani. High speed and torture. High speed and torture. Those be the maintainer. So a beauty or below a beauty or so much. If you say that, do not let me be a pure so take it over. So you, who was me, Jimmy, don't take it. You better take it. Take it down with something, but. No dance, see it by your time. ဝိနေမိမှာကိုနေရင်တော့ဘေးမယ်သူများနေမိရောက်သွားရင်မပြည့်လဲသေဖို့တော့ပြင်냐တန်ဃာတော်ရှင်များများကိုယ်စကြက်မှာကိုစားကြမင်းတို့စကြက်ကဘာဓမ္မစကြက်နော်ကာမစကြက်မဟုတ်ဘူးကာမစကြက်သွားကြက်စားရင်သေမယ်နော်ဆုံးလို့ဖြစ်တော့ High speed and torture, overspeed people to fear. Kama Zaje Mara Gono overspeed Babeka. Duro speak of Duro control no menya. Anyway, I know that Gay Kosaje Bidigi Camilo Pitara Bidigi
ော်ဖခင်မီးတော်ဘုရားပေးထားတဲ့နိုင်ငံကိုပိုင်တဲ့ဝိသေယဇဂျေနာမောဝိသေယကျက်စားရဖြစ်သောဂောဇရိဇဂျေနာတကေကိုပိုင်ဥစ္စာပြည့်တဲ့ပိဋိကေကမိတော်ဘုရားပေးထားတဲ့ဝိသေယကျက်စားရပြည့်တဲ့ဂောဇရိဇဂျေနာစရထကျက်စားကြကုန်လို့ကိုဇဂျေမှာကိုနေကြပါမြင်ရတယ်ပါတယ်လေကိုဇဂျေမှာကိုနေကြပါကိုယ်စကြကိုမနေရင်တော့သေဖို့သာပြစ်တာတောင်းနေဩဝါဒတွေနော်ကိုယ်စကြမှာကိုနေကြပါခောစရိဘိကဝေစရတံတကေပိဋိကေဝိသယေဘိကဝေယံတော့ခောစရိတကေပိဋိကေဝိသယေတကေကိုပိုင်ဥစ္စာပြစ်တဲ့ပိဋိကေခမီးတော်ဘုရားပေးသနာထားတဲ့ဝိသေယေကျဆာရပြည့်တဲ့ဘောဇရိဇကျက်၌စရတံကျဆာ၍နေကြကုန်သောသင်္ချေသားတို့အားမာရောမာနတိဩဒါရအခွင့်ရေကိုနတ်လိသတိရလိမ့်မယ်မဟုတ်ဘူးကိုဇကျက်မှာကိုနေတဲ့ပုဂ္ဂိုလ်တွေကမာနရဲ့အခွင့်ရေမရအဲ့ဒါဆိုရင်ကုသကျက်ကိုနေရင်မာနအနှောက်ယှက်မပေးနိုင်ဥပကွာဝိပဿနာကယ်ရမီဝိညာဉ်ခတာတကားတွေပိတ်တာဒီထဲမှာနေနေမဖြစ်ဘူးဒါကုသကျက်ကိုနေတာတကားပွင့်ပြီးတရားပေါ်သွားပြီးတော့ဂောစရိဘိကဝေသရထလို့သွားဩကြည့်ပါအာဒီကောင်ယူနေပြီထင်ပေါ့ကုသကျက်ကိုနေကောင်းညာဒိဋ္ဌိဥဒ္ဒတိုင်းကြော်မတက်နဲ့နော်ကိုယ်စကြတဲ့မှာဘာမှအန္တရာယ်မရှိဘူးသူများစကြတဲ့ရောက်သွားရင်တော့အဲ့ဒါတွေ့ခါရမှန်းတော့မှတ်တာပရိစေတကပိတ်တိတ်နေအကောင်းဆုံးပဲအဲ့ဒါပိဋိကီခမီးတော်ပေးထားသောဝိသယေကျဆားရဖြစ်တယ်တကေကိုပဲဥစ္စာဖြစ်တယ်ဘောစရိစကြနဲ့စရတံကျဲစား၍နေကြကုန်သောယန္တော်တို့အားမာရောမာရသည်ဩတာရအခွင့်အရေးကိုနတ်လိသတိရလိမ့်မယ်မဟုတ်ဘူးမာရောမာနသည်အာရမဏအာယံကိုနတ်လိသတိရလိမ့်မယ်မဟုတ်ဘူးမာနသည်တောင်မသိဘူးကိုယ်စကြကိုနေဘိကဝေယန္တောကုသလနာဓမ္မနာကုသိုလ်တရားတွေကိုသမဒါနဟိတုသောက်တိခြင်းတည်းဟူသောအကြောင်းကြောင့်အေဝံဤသောဤတံပုံနာဤကောင်းမှုသည်ဘဝတ္တိတို့ပွား၏ကောင်းလိုက်ကြပါစေကြမင်းအကြောင်းမလာသေးဘူးဓမ္မဒီပနဲ့ကိုယ်စကြကိုနေဆိုတဲ့စကားနှလုံးနဲ့ပဲအဖို့တန်နေနော်အဲ့ဒါဒီပါဠိပါကောစရိကောစရိဝိတုဝိစေတာမေတိဝိတိကောစရိဝိတုဝိစေတာတကိတိဝိတိနာမေစရိမာရောဒနာနာမေစရိမာရောဒနာကုသမာဒနိဝိတုဝိနာမနမမာဒနာရေအနာဒီဘာသာပြီးတော့ဒီဒီရတော့အာလောအကောဆောင်ထားစေခြင်းပါလေအတ္တဒီဘာသာပြီးတော့ဒီဒီအာလောအကောဆောင်ထားစေခြင်းပါလေအဲ့တော့အင်္ဂလိပ်လိုဒီအပြင်းပြေလေးတော့ဖော်လိုက်အောင Thus, I have heart. Vidavi, Igedo, Mandatavadi,
And one day, the Karuna, the Buddha, was a staying in the Mianini at the town of Madula. Madula knew Mabayanini in the country of Magara. Magara died. Madula knew Manini Dunga. The Buddha addressed Mara Buddha Vipada. The Buddha Pada, they call. The Buddha addressed. Yes, Abhyanga, Lisa, done like that. Hold on. Address. Akarari Mamegoni Bari, Bioreka. Address it, Jojara Miara. Address a made of Mune. Bhikkhu, Pya, they reply respectfully. You did the Pyanchara, Venivasa. And the Buddha spoke as a follow of Bhadaipaya Pyore. Adda Deepa Bhikkhu Viharata Lavi. Be your own fan support. Translation and Alupyata. You know, my leather will in the island. Fan, F-A-R-M, fan, Sudara. Fairly hot. Fairly hot. Senedaja, Kangai Mama. Nadaga fine and divega, strongly fixed Kangai Mama Chukta, strongly fixed. Fixed as you are. Be your own fan support. Mino gogo, mino Kangai Mama. Long, long, chong, chong, tisao kaja. Belerega, chong, lidu. Bhikkhu. Be your own refuge. Mino gogo, mino gogaya. Do not take any other refuge. Acha gogaya, go, mino, miyujani. Let the Dhamma be your fan support. Dhamma vidha lin tindu adwe kaimyedo atopa pibazi. Let the Dhamma be your refuge. Dhamma vidha lin tindu ye guguya pibazi. Do not take any other refuge. Tasha guguya bama mayujane. And how Bhikkhu does. Bhikkhu take himself as his own fan support. Yano, yano di. Mimiro ye kubeng chung di sa me sura belule. As in all refuge, koko go kubeya me sura belule. Not any other refuge. The sham kubeya me sura belule. How does he take the Dhamma as his firm support and his review? Dhamma go gugaya me sura belule. Dhamma go akhaima gugaya bhi disama me sura belubyo dale. Not any other review. Dhamma gugaya me sura bhabyolu dale. Bhikkhu, yano. E bhikkhu, yana baha. Following the brandics. Chintamu, Laina Chintamu of my teaching. There is your no demand. Naya Soma, Laina Chintamu, Laina Chintamu, Afshin. Ki, you are mine, boy. His mind, you are mine, boy. Ki, you are mine. Meno ya say, they go, Tainta. Steadfastly
Nyene on theida ya. Be paw ma theya. On the body. Kaya bo ma sait de ko ji on theida ja. De with the diligent woriya ne. Ne with the comprehension pinya ne. The with the mindfulness of the din. Woriya pinya the din ne. Mino ye sait de ko kaya bo ma ni on theida ja. Balare, no? Balare, Homa Machiu, Balido Machiu, Balare, Basis, Nale on Hoja. It is a Balare. It am a Babu Te Balabiantale. And it's a nobody by it. Basis, it is a Pamene, and it's a Jago. Nello doja Ensichua Malojo ne Jago Nello doja Era Sabarello da Lula Ensichua Sura Sabarello Imbamene Sabare Miro Paisa Soulless Diviba Another And it's so less to the Baba, a jitty book. Number more. Father Biana Lili, and a chunny. So less got a jitty book. And now got next tabula. And he SS a tabula. Pa. So lessness, Dhamma number. Ranesa Imbamino Doka Shabare So lessene Anada Era Guleva Basi Nalodunya Leather Guiline To Teta Bira Tetara Tetara Gudega Baliroba Dizalodono Baila Anesa Doka Nada Nalodunya Sude Objoja Bahu Tagrama Shiro Pimo Thus, keeping away. Keeping away so that bush away. Ito pilein, remove away, put away, pebila nabi. Bane bale, kabe dasness and distress. Bezane Domanada will Peshan and be. Which will it be a Dadu Jabia Teta? If he is not mindful of the five Kanda or five Grigay, but I tell you that I did. Palido Mabavine, no? Kanda Gabago, if he is not mindful, the name of you Nanguso, eh? No. Karamagagu, the name of you, Nebu Solosi, Bola me, which will be a Biali, Bola mi Pieto Baneba, Gabe Dasness and Distress, and Lulajin and Sabiachin Dineku, Balome. Keep away, Peshan and Lime. Really, my mother, Bianariga, Tebad in Mian. The soulless kind of next time I come, no? The Bhikkhu keeps his mind steadfastly on sensation, kaya bhiraku virinalare. Basiv it is a embalming in Sejua, soulless and nature. Bhikkhu concentrate. Steadfastly. Father Biana, didn't say that when you keep his mind steadfastly. May go concentrate, feel already that all. Well, keep concentrate steadfastly on the mind.
เสบ่มาญิญญิงทาเอมบาซีนาเลอองลออินบาเมเนซาฟาเรนอินซูเลสเนนอกเดกาเวเรนาสิทธาสิทธะปิโดติงคาระลาเดเบกูกีฮิสมายสเตฟัสลีเสกอญิญญิงทาออนดีธรรมะธรรมะบ่มาญิญญิงทา Whether diligent comprehension and mindfulness, Wariya Dadi Binyadu Nesegu Dhamma Vamata. Pasi Nalongwela Indese Mbamine E Dhammaya Nesa Dukha Ananda Nalongwela. Thus, Yilolona Vesaloshe, keep away. Abhizane Dhamana Dhaku, keep away. Kame dasne in district, Oweza Domina Dhaku, Tainai Bhi. If he is not mindful of the five kanda, Kanamako Dharimabhyu Namu Soye, which will appear, Adi Beza Ne Domina Dhaha Bola Mabe. In this way, in the object, Bhikkhu Yahandu, if Bhikkhu Yahandu Adhavadi take himself, to go to take that, as is the old fan, as is the old fan support, to ye kubai, Miku Adaya, Chongli Dekugu, to the disciple. Fun suppose that Kaimeda Atalpana do you like it? Basha Vada Vyayana. Take himself as his own fun suppose. We are go by Kaimeda Atalpana do you like it? Himself as he refuse. Go, Aguya. Not any other refuse to Durvada go Amago Vene. He takes the Dhamma to the Dhamma as is a fun support. Kaimedo Atalpa Bhina to the Yulek. He is a refuge to go to Akur, not any other refuge. The Shagu to Amgogu. Give yourself, Bhikkhu, Yano, Koko, Teja, within your own range, you know, with the range of the contemplation as it has been taught and instructed by the Buddha. They know it, Zajem. They know Jesa, your own range of contemplation. They know Ayong, Zajem. They know Gurai. Tendaja. Has been taught hotare, instructed nyojadare by the Buddha, Buddha, the Father. Father, a pre-pinde, piyadakenga, hotare, kosuje kunija surendai, minokogo, minok, kuye, ayubuya, nemirema, tindaja, range of contemplation, now with the negosara pyo. If you give yourself, within the range of a contemplation, they know yes, they know yes, they go. As has been taught, instructed by the Buddha, yes, of your heart, and your gender, and then take down even yadhar, no? Even Mara Moho, even Mana Minya. Such as a more development, even Suraha, the Barila. More development, Kiri Bari. Again, Gonga, Manaji, Jora, Moho. Kiri Bari, Ariha, will have no opportunity. Miro, next ever, Kwee, Mashira, Eva will have no opportunity. Kiri Bari, Ariha, next ever, Kwee, Mashira. Even no ground
do arise in you. Then Thandama, Magamuri Bola Boya, Graha Kwenye, Kwenye, Mashirabu, Aramaja in the ground, Nemi Popa, Menuya Kanda Gurema Kiritari, Nepeha, Mashirabu Kondavi. Bhikkhu, it is the by cultivation of the wholesome Dhamma, Daha Kudo Diyarego Disao Chen Pshin, cultivation of the wholesome Dhamma, Kudo Diyarego Disao Chen Pshin, Meritorious Result, Kudo Ye Achuha, Meritorious Result, Kudo Ye Achuha, accrue to Puala and develop. ဖြစ်ထွန်းလာတယ်အဲ့ဒီပုဂ္ဂိုလ်ကကုသလနဲ့ဓမ္မနဲ့သမာဓနာဟိတုအေဝံပုံညာဘဝတ္တတိဒါပြောတယ်နော်တေကောသကိပိတိကေဝိသေရတယ်နော်အဲ့တော့ဘောစရိဘိက္ခုစရထဒီနေရာမှာသုတ်တန်တစ်ခုထည့်ရင်ဘာထည့်ဘီလုံးနဲ့ကိုပါဠိလိုပဲခေါ် ဘီလုံးကကိုပါဠိလိုပဲခေါ်ဟမ်လတ်ဒုကိကလတ်ဒုကဟုတ်လားဟုတ်အဲ့ဒီသုတ်ရှိတယ်ဗာရုပ်ထဲမှာလတ်ဒုကနေကုန်းကပါဠိညွှတ်ပြီးတော့ဒီနေ့အခါသိမ်းတယ်မနေ့ပြန်ပြန်တွေ့မယ် Ada. Oh.
်တာ